ဒီဘက်နော်ဒီမှာနော် Hello အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီအလိမ်မီသီးတွေကပေါ့နော် circuit အဟောင်းကိုအသုံးပြုပြီးတော့ပေါ့နော်ဒီထဲမှာပါဝင်တဲ့ဒီ transistor လေးရဲ့ဒီ diode တစ်လုံးရဲ့ပြီးတော့ဒီကိုးလေးကိုအသုံးပြုပြီးတော့ဒီ LED တွေကောင်းမကောင်းစစ်ဆေးပုံစစ်ဆေးနည်းလေးကိုဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုတော့ဆုံးထိလိုက်ပါကြည့်ရှုပေးကြပါဗီဒီယိုသစ်တွေတင်လိုက်သိအောင်ကျွန်တော်ရဲ့ channel လေးကို subscribe နေတာမျိုးကိုမြစ်တာရက်ခံပါနော်ဒါဆိုလို့ရှိရင်စီစဉ်လေးကိုဆက်လိုက်အောင်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒါဒီ transistor လေးပေါ့နော်အဲ့ပြီးတော့ဒီမှာဒီ wire လေးနဲ့ဆက်တစ်ပတ်ပတ်လိုက်မယ်ပေါ့နော်ဒီမှာဒါနော်ဒါဆိုရင်ဆက်တစ်ပတ်ပတ်ပြီးတော့ပြီပေါ့နော်ဒီမှာအဲ့ပြီးတော့ဒီအိမ်မှာနောက်တစ်ချောင်းလေးပေါ့နော်ဒီကောင်လေးကိုဒီလိုပူလိုက်မယ်နော်ပူပြီးတော့ရင်ဒီမှာသူ့အတိုင်းလေးပဲဆက်ပြီးတော့ပတ်အောင်မယ်ပေါ့နော်ဒီမှာနော်ဒီလိုမျိုးလေးနောက်ထပ်ဆက်တစ်ပတ်ပတ်မယ်ပေါ့နော်ဒီဖြူကျိုးလေးနဲ့နော်ဒါဆိုလို့ရှိရင်ဒီမှာဆက်တစ်ပတ်ပြီးသွားပြီပေါ့နော်အဲ့တော့ဒီမှာတစ်ခုကိုဆက်တစ်ပတ်စီရမယ်ပေါ့နော်ဒီကောင်ကဆက်တစ်ပတ်ဒီကောင်ကဆက်တစ်ပတ်ပေါ့နော်ဒီမှာအလဲမှာစုံမယ်အဲ့ဒါပြီးရင်တော့ဒီ13003ဒီ transistor ရဲ့ base pin နဲ့ collector pin ကိုတစ်ချောင်းစီဆက်မယ်နော်ဆက်လိုက်နော်အလဲပင်ကဒီမှာကျန်ခဲ့မယ်နော်ဒီကောင်တစ်ခုကတစ်ချောင်းစီဆက်မယ်အဲ့ပြီးတော့ဒီမှာ 1and 4000ခွန်တိုင်ဟုတ်ကဲ့အန်နုတ်အချက်ကိုဒီအလဲပင်မှာဆက်မယ်ပေါ့နော်ဒီမှာနော်ဒီပြီးတော့ဆိုရင်တော့ဒီမှာအနှုတ်ကိုနောက်ဆုံးမှတက်မယ်ပေါ့နော်ဒါက input အနှုတ်ပါအပြီးတော့ input အပေါင်းကိုကဒီမှာဒီ wire မှာဆက်မယ်နော်ဒါဆိုလို့ရှိရင်တော့ input ဘိုးတွေအတွက်ရသွားပြီပေါ့နော်အပြီးတော့ဒီမှာ output အတွက်ကိုဒီမှာဒီကောင်လေးနဲ့ join မယ်ပေါ့နော်အဲ့တော့အပေါင်းကဒီမှာ join မယ်အပေါင်းကိုအောက်ပို့ဒီဒိုင်ဟုတ်ကဲကတ်တုတ်ချမ်းမှာဆက်မယ်နော်ပြီးရင်တော့အနှုတ်ကိုတော့ဒီနောက်ဆုံးပိန်မှာပေါ့နော်ဒီနောက်ဆုံးပိန်မှာဆက်မယ်ဒါဆိုလို့ရှိရင်တော့ဒီ circuit လေးဆက်သွယ်မှုပြီးပြီပေါ့နော်ဒါဆိုလို့ရှိရင် battery တက်မယ်မှာဒါကတော့ 1.2 volt battery လေးပေါ့နော်ဒီ battery လေးနဲ့ဒီမှာတက်မယ်အဲ့တော့ဒီမှာအရင်ဆုံးဒီမှာပေါင်းတက်မယ်နော်အဲ့ပြီးတော့ဒီမှာအနှုတ်တက်မယ်ခလုတ်ကလေးထည့်ထားရင်တော့ပိုကောင်းပါနော်ခလုတ်ကလေးထည့်ပြီးသုံးကြပါဒါဆိုလို့ရှိရင်တော့ဒါလေးပြီးပြီပေါ့နော်ဒီမှာအဲ့တော့ဒီ LED လေးတွေကိုအရင်ဆုံးစမ်းကြည့်မယ်ပေါ့နော်ဒီမှာနော်ဒီစမ်းမယ်ဒီကတော့ဒီမှာနော်ဒီမှာနော်ဒါဆိုလို့ရှိရင်ဒီမှာဆက်လို့ရတယ်ပေါ့နော်တစ်လုံးချင်းစီဒီမှာနော်မှာဒီလေ LED မကောင်းเนาะဒီကောင်ပြန်နေတယ်ဒီမှာเนาะဒီလုံးစစ်လို့ရမယ်
ဒီကောင်ကတော့အတန်းလိုက်ရမယ်ပေါ့နော်ဒီမှာဒါတော့အတန်းလိုက်ရမယ်နော်ဒါဆိုရင်နောက်တစ်ခုစစ်ကြည့်မယ်ဒါကတော့ 5V LED ပေါ့နော်အဲ့တော့ဒီမှာနှုတ်ဒီမှာအပေါင်းပေါ့နော်ဒါဆိုလို့ရှိရင်ဒီမှာ3လုံးပြန်နေတာတွေ့ရမယ်နော်အဲ့တော့ဒီမှာနော်အနှုတ်မှာထောက်ပြီးတော့ဒီမှာစစ်ကြည့်လိုက်လို့နော်3လုံးပြန်နေတယ်နော်ဒါကတော့တွဲဖို့ LED နော်တွဲဖို့ LED ကိုတစ်ချက်စမ်းကြည့်မယ်နော်ဒီမှာဒါဆိုလို့ရှိရင်ဒီ LED ကိုလင်းနေနော်ဒါကတွဲဖို့မှာလင်းမဲ့ LED ပါနော်ဒါလည်းစစ်လို့ရတယ်ပြီးရင်ဒီမှာဒီကောင်နော်ဒီမှာဒါဆိုလို့ရှိရင်လင်းနေနော်နော်မှာနော်ဒီ LED ကြီးအကုန်ကောင်းတယ်ပေါ့နော်ဒါတော့1 point ဒီ3V LED နော်ဒီကောင်လေးကိုတစ်ချက်စစ်ကြည့်မယ်ဒီမှာကျွန်းချင်းပါခြင်းမရှိဘူးနော်ဒီမှာရမယ်ဒီမှာဒီကောင်လေးကိုစစ်ကြည့်မယ်မှာနော်ပြီးရင်ဒီကောင်လေးကိုစစ်ကြည့်မယ်မှာနော်ဘယ် LED မဆိုစစ်လို့ရပါနော်ဟာနော်မှာဒီကောင်လေးကိုတစ်ချက်စစ်ကြည့်မယ်မှာနော်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်နော်နောက်ထပ်ဗီဒီယိုတွေမှာပြန်လည်တွေ့ကြပါမယ်ဘိုင်ဘိုင်